ဒီလိုကနေ Go Series တင်ဆောင်လာတဲ့ယထာကြီးဟာစပိန်နိုင်ငံမက်ဒရစ်မြို့တော်ကိုပြီးခဲ့တဲ့လကဆက်ရောက်ခဲ့ပြီးကမ္ဘာမှာအရှိဆုံးယထာလမ်းကိုစတင်ဖွင့်လှစ်လိုက်ပါတယ်။တဆက်တရာစုရဲ့ပိုးလမ်းမကြီးလို့နာမည်ပေးထားတဲ့ယထာလမ်းကြီးဟာအရှိအရှာနဲ့ဥရောပအကြားကုန်သွယ်ရေးလမ်းဟောင်းတစ်လျှောက်ကအခြေခံအဆောက်အဦတွေတိုးတက်ဖို့ရည်ရွယ်ပြီးတရုတ်နိုင်ငံကရင်းနှီးမြှုပ်နှံမှုဆောင်ရွက်တဲ့အထက်နောက်ဆုံးတွေ့ရတာလည်းဖြစ်ပါတယ်။တရုတ်နိုင်ငံရဲ့အကြီးဆုံးကုန်သွယ်ဘက်ဖြစ်တဲ့ EU ဥရောပသမဂ္ဂကတော့တရုတ်နိုင်ငံကဝင်ရောက်လာတဲ့ရင်းနှီးမြှုပ်နှံမှုတွေကိုကြိုဆိုနေတဲ့အကြောင်းလန်ဒန်မြို့ကနေ VOA သတင်းတောက် Henry Richway သတင်းပေးပို့ထားတာကိုမန္တလေးချန်ကတင်ပြပါမယ်ရှင်တရုတ်နိုင်ငံရီဝူစိတ်ကမ်းမြို့ကနေပြီးခဲ့တဲ့နိုဝင်ဘာလကပဲဒီဇယ်ရထားကြီးဟာတဖြည်းဖြည်းချင်းထွက်ခွာသွားခဲ့တာပါမိုင်ပေါင်း 8,000 ကျော်တဲ့သုံးဘက်ကြာခီနှင်းပြီးမှတော့ကုန်သစ်တာပေါင်း 40 ဟာစပိန်နိုင်ငံမက်ဒရစ်မြို့တော်ကိုခရစ်စမတ်အမီရောက်ရှိသွားခဲ့ပါတယ်ဒါဆိုရင်တင်မောနဲ့တွားရင်ကြာမဲ့အချိန်ထက်တဝက်ပဲရှိရပါ21ရာစုကိုတရုတ်ကလွှမ်းမိုးလေမလားဆိုတဲ့စာအုပ်ကိုရေးသားသူဂျိုနာသန်ဖန်ဘီကတော့ကုန်သွယ်ရေးတိုးမြင့်မှုအခြေခံလိုအပ်ချက်တွေကိုတရုတ်ကတိုးတက်စေချင်တယ်လို့ဆိုပါတယ် These things are developing ဒါတွေအလုံးကတိုးတက်နေပါတယ်ဆက်ပြီးတိုးတက်အောင်လည်းလုပ်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်တရုတ်နိုင်ငံအနောက်တောင်ပိုင်းချောင်းချင်းမြို့ကနေရုရှားနိုင်ငံအထိဖောက်လုပ်ထားတဲ့ရထားလမ်းကြီးဟာဆိုရင်လည်းအခုဆိုရင်ဂျာမနီနိုင်ငံဒွိစ်ဘတ်မြို့အထိကိုလမ်းပေါက်နေပါပြီဂျာမနီနဲ့တရုတ်ကိုသွားတဲ့ဒီကုန်တင်ရထားဟာတပတ်ကို5ချိန်ပြည့်စွမ်းနေပြီးတော့ BMW ကားပစ္စည်းတွေအားစာ HP ကွန်ပျူတာအဆုံးပစ္စည်းပေါင်းစုံကိုတင်ပို့နေတာပါတရုတ်ကတော့ဥရောပနဲ့ကုန်သွယ်ရေးမှာအကြီးအကျယ်ရင်းနှီးမြှုပ်နှံထားတာဖြစ်ပါတယ်တရုတ်ဝန်ကြီးချုပ်လီကေချင်းဟာလည်းပြီးခဲ့တဲ့လကတရုတ်ကနေဒေါ်လာ168တန်အကုန်ခံတိစောက်ခဲ့တဲ့ဆာဗီးယားနိုင်ငံကဒနူဘီမြေကူတရားဖွံ့ဖွဲကိုတက်ရောက်ခဲ့ပါတယ်တရုတ်ဆောင်းလုံရည်သမားတွေရဲ့ဥရောပမှာပထမဆုံးအောင်မြင်မှုတစ်ခုဖြစ်တယ်လို့တရုတ်ဆာဗီးယားချစ်ကြည်ရေးမှာထာဝရမတိုင်တစ်ခုလည်းဖြစ်တဲ့အကြောင်းတရုတ်နဲ့အလားတူစီမံကိန်းတွေအောင်မြင်ဆက်လုပ်သွားမှာဖြစ်ပြီးနောက်ထပ်တရားသစ်တွေအပြင်အနာဂတ်အတွက်လမ်းကြောင်းသစ်တွေလည်းပေါ်ထွန်းလာမှာဖြစ်တဲ့အကြောင်းသူကပြောဆိုသွားခဲ့တာပါဒီစီဇန်တွေထဲမှာဆာဗီးယားနိုင်ငံဘဲဂရိတ်မြို့နဲ့ဟန်ဂရီနိုင်ငံဘူဒါပက်စ်မြို့ကိုတွေ့ရန်ထားတဲ့ဒေါ်လာတန်း 2,000 နီးပါးကုန်ကြမဲ့အမြန်ရထားလမ်းကိစ္စလည်းပါဝင်ပါတယ်တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီကလည်းအခုလိုအကြီးအကျယ်ရင်းနှီးမြှုပ်နှံမှုတွေဟာတရုတ်ရဲ့နိုင်ငံတကာဆက်ဆံရေးချဉ်းကပ်မှုပုံစံသစ်ရဲ့တစ်စိတ်တစ်ပိုင်းဖြစ်တဲ့အကြောင်းပြောသွားပါတယ်ဝမ်ယီတွေ့ပါထည်ကျလာ2014ကုန်ဆုံးတဲ့အချိန်မှာတရုတ်နိုင်ငံအနေနဲ့ကမ္ဘာတဝန်းကအရေးပါတဲ့နိုင်ငံတွေနဲ့မဟာဗျူဟာကျတဲ့ပူးပေါင်းဆက်ဆံမှုမျိုး90ကျော်လောက်ချမှတ်နိုင်ခဲ့တဲ့အကြောင်းနဲ့ဒါဟာဆိုရင်မဟာမိတ်ဖွဲ့တာထက်မိတ်ဆွေတိစောက်တဲ့လမ်းကြောင်းတစ်ခုလှုပ်ဖို့ရည်ရွယ်တာဖြစ်တယ်လို့ပြောဆိုသွားခဲ့တာပါပိုလန်မှာကြီးအိမ်မဲ့ဆိုတဲ့တရုတ်အကောက်ဖွဲ့ကလည်းကုန်သွယ်ရေးလမ်းဟောင်းတွေကိုပြန်တိစောက်မဲ့တရုတ်ရဲ့စိတ်ကူးကိုပုံဖော်ပြီးတော့မကြသေးခင်လတွေကတောင်အာရှတလွားမှာကပြခဲ့ကြပါတယ်။တရုတ်ဆိုရကတော့အခြေခံအဆောက်အုံတွေတိုးမြင့်တိဆောက်ရေးဒေါ်လာတန်ပေါင်း 4,000 အထိသုံးဆွဲဖို့တန်တိထန်ချထားတာဖြစ်ပါတယ်။ဥရောပမှာစီးပွားရေးတိုးတက်မှုတွေတက်နေတာနဲ့အမျှတရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုတွေကိုကြိုးစိုးနေတယ်လို့တရုတ်ဆိုရရဲ့လူ့ခွင့်ရေးနဲ့ဒီမိုကရေစီရေးအားနည်းချက်တွေကိုစိုးရိမ်ပူပန်မှုတွေဟာလည်းလက်တလောနောက်တန်းရောက်နေပြီလို့အကဲခတ်တွေကထောက်ပြနေကြတာဖြစ်ပါတယ်ရှင်။